ကားပြောတဲ့အခါမှာပို့ပြီးတော့မှယဉ်ကျေးဖြစ်အောင်ဘယ်လိုပြောမလဲဆိုတော့ပုံစံကိုလေ့လာကြမှာပဲဖြစ်ပါတယ်ဒီသင်ခန်းစာတော့ကျွန်တော် English for Absolute Beginner Class ရဲ့ကျွန်တော် Week 3 Day 5သင်ခန်းစာပဲဖြစ်တယ်ဆိုတော့ polite marker ပေါ့နော် so okay sorry make မဟုတ် marker ပါ okay so polite marker ဆိုတော့ကျွန်တော်ပို့ပြီးတော့မှဘယ်လိုပုံစံနဲ့ပြောလို့ရှိရင်စကားပြောတာယဉ်ကျေးဖြစ်စမလဲဆိုတော့ပုံစံကိုလေ့လာကြမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာစာရေးထားလေတစ်ချက်လောက်ဖတ်ကြည့်လိုက်ကြရအောင်ပါpolite လို့ခေါ်တဲ့ကျွန်တော်ဒီ formal English ဆိုတာကကျွန်တော်ဒီကိုတုံးတယ်ဆိုလို့ရှိရင်ကျွန်တော်ဒီစကားပြောတဲ့အခါမှာလေးစားမှုကိုဖော်ပြရရောက်တယ်ပေါ့နော်ဒီလို formal English ဒါမှမဟုတ်ကျွန်တော် polite English ကိုတော့ကျွန်တော်ဒီအလုပ်တွေအကြောင်းတွေအစည်းအဝေးတွေပြီးလို့ရှိရင်ကျွန်တော်သဇိမ်းတွေနောက်ထပ်ကိုထက်ယာထုအပြင်ဂုံတွေအပြင်အသက်ရွယ်အပြင်တော့လည်းကြီးတဲ့သူတွေနဲ့ပြောတဲ့အခါမျိုးမှာတုံးတယ်ဆိုတော့ကျွန်တော် informal English ဆိုတော့ကျွန်တော် root နဲ့တိုက်ဒီကျွန်တော်မတူဘူးเนาะဆိုတော့ informal English ဆိုတာကျွန်တော်ဒီတခါတလေတော့ရိုင်းဆိုင်ပြောတဲ့ပုံစံဒီမာနထောင်လွှားတဲ့ပုံစံလေးစားမှုမရှိတဲ့ပုံစံမျိုးတော့ဖြစ်နေလိမ့်မယ်ဒါပေမဲ့ဒီ impolite ကကျွန်တော်ဒီအတီးကတော့ပေါ်ပါပြောတာကိုကျွန်တော်ပို့ပြီးဦးတည်တယ်လူငယ်ရှင်းစကားပြောတာမျိုးကိုinformal English လို့ပြောလို့ရတယ်ရင်းနှီးတဲ့သူကိုရှင်းပေါ့နော်ဆိုတော့ rude ဒီ abuse ဖြစ်တဲ့ဒီ language ပုံစံမျိုးဆိုလို့ရှိရင်ဒါတော့ရိုင်းဆိုင်တဲ့ပုံစံဖြစ်သွားမယ်ပေါ့နော်ဆိုတော့ informal ဆိုတာရိုင်းဆိုင်တယ်ဆိုတော့စကားပြောနဲ့ဓာတ်ရိုက်တော့မတူဘူးဆိုတာကိုပြောချင်ပါတယ်ဆိုတော့ကျွန်တော်အင်္ဂလိပ်ဘာသာစကားကိုရဲ့ဒုတိယဘာသာစကားလေးဖြစ်တယ်လို့ကျွန်တော်တို့ကဒီဟာကိုကျွန်တော်ဒီအလုံးငန်းခွင်တို့အများသောအားဖြင့်ပေါ့နော်ကျွန်တော်တို့မတိကျွန်းတဲ့လူတွေနဲ့အတီးကစကားပြောကြမှာဖြစ်တဲ့အတွက်ကြောင့်မလို့ polite English ကိုပို့ပြီးတော့မှအသုံးပြုကြဖို့အကြံပေးပါတယ်ဆိုတော့စာလိုက်ကြရအောင်ပါဆိုတော့ကျွန်တော် polite စကားပြောတဲ့အခါမှာ polite ဖြစ်ဖို့အတွက်ဆိုလို့ရှိရင်တော့ကျွန်တော်ပထမဆုံးအချက်ကတော့ listen and be understanding ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စကားကိုသူများပြောတာကိုနားထောင်မယ်ပြီးလို့ရှိရင်သူဘာပြောလဲဆိုတော့ကျွန်တော်နားလေအောင်ကြိုးစားပေါ့နော်နားလေအောင်ကြိုးစားဆိုတာသူစကားလုံးကိုနားလေတာမဟုတ်သူခံစားချက်ကိုပါနားလေအောင်ကြိုးစားဆိုတဲ့အတိတ်ပဲဖြစ်တယ်ဒါမျိုးကျွန်တော်သူ့ပေါ်မှာနားထောင်တယ်သူပြောတဲ့ဟာကိုယ်ခံစားရတယ်နားလေတယ်ဆိုတော့ပုံစံကိုဖော်ပြရှင်းလို့ရှိရင်ကျွန်တော်တို့ညင်းစရာရှိလာတယ်ဆိုလို့ရှိရင်လည်းမညင်းနဲ့ဆိုတော့ကျွန်တော်ဥပမာ yes but သူပြောတဲ့စကားကိုကညင်းချက်တစ်ခုထုတ်ရှင်တယ်ဆိုလို့ရှိရင်တော့မှာပေါ့နော်ဆိုတော့ yes ဟုတ်တယ်လေ but ဒါပေမဲ့ဆိုပြီးတော့မှကိုယ့်ရဲ့ထင်မြင်ချက်ကိုနောက်မှထည့်ပြီးတော့ပြောတာမျိုးကပို့ပြီးပို့လိုက်ဖြစ်စေတယ်နောက်တစ်ခါတော့ I see what you mean ဘာဆိုလို့တလဲဆိုတာကိုငါမြင်ပါတယ် but ဒါပေမဲ့ကွာဆိုပြီးတော့မှကိုယ့်ရဲ့အမြင်ကိုသူကိုပြောပြလို့ရတယ်ပေါ့နော်ဆိုတော့တခါတည်းကိုယ့်ရဲ့အမြင်ကိုဒီလိုမျိုးစကားပလင်မခံဘဲနဲ့ဓာတ်ရိုက်ပြောလိုက်မယ်ဆိုလို့ရှိရင်သူပြောတဲ့စကားကိုအသေးချာနားမထောင်ဘဲနဲ့နားမလည်ဘဲနဲ့ပြန်ပြောတယ်ဆိုတော့ပုံစံမျိုးဖြစ်သွားနိုင်တယ်ပေါ့နော်နောက်တစ်ခု I agree up to a point ဆိုလိုချက်တွေကိုတော့နားလည်ပါတယ်လက်ခံပါတယ်ပေါ့နော်ဒါပေမဲ့ဆိုပြီးတော့မှ okay ခုနလိုကျွန်တော်တို့ကိုပြောရှင်တဲ့အကြောင်းထည့်ပြောမယ် okay နောက်တစ်ခုကတော့ avoid negative words instead use positive words in a negative form ဆိုတော့ကျွန်တော်တို့ဒီ negative ဖြစ်တဲ့ကျွန်တော်တို့စကားလုံးတွေကိုရှောင်ပါ okay ဆိုတော့အဲ့ဒီအစားကျွန်တော်တို့ဒီ positive စကားလုံးကိုကျွန်တော်တို့ဒီ negative form နဲ့တောင်းပါပေါ့နော် okay ဆိုတော့တော်တော်လေးရှုပ်ကုန်ပြီဆိုတော့ကျွန်တော် sentence လေးကိုကြည့်လိုက်ပါပို့ပြီးရှင်းသွားလိမ့်မယ်ဆိုတော့မပြောရမယ့်ပုံစံပေါ့နော် I think that's a bad idea ဒါတော်တော်လေးကိုဆိုးတယ်that's a bad idea ဒါဆိုးတဲ့အကြံပဲမကောင်းတဲ့စိတ်ကူးပဲဆိုပြီးတော့ပြောမယ့်အစားပေါ့နော် I don't think ငါတော့မထင်ဘူးเนาะ that's a such good idea ဒါကောင်းတဲ့အကြောင်းအရာလို့တော့ငါမထင်ဘူးเนาะ okay ဒီလိုမျိုးပြောပါဆိုတော့ဒါဆိုးတဲ့အကြံပဲကွာလို့ပြောမယ်စားဒါတော့ကောင်းတဲ့အကြံဖြစ်ပါမလားကွာဖြစ်မဲ့လို့တော့ငါမထင်ဘူးလို့ပြောလိုက်တော့ပို့ပြီးတော့မှဖော်လိုက်ဖြစ်တော့ right okay ဒါမျိုးကိုပြောတာဖြစ်ပါတယ်နောက်တစ်ခါတော့ say the magic word sorry ဆိုတော့ဒီလုံးဝ more ဆန်တဲ့စကားလုံးဖြစ်တဲ့ sorry ကို sorry ဆိုတဲ့စကားလုံးကိုရှေ့မှာထည့်ပြီးတော့ပြောပါတော့ဥပမာ sorry but can I just say something here sorry စိတ်တော့မရှိနဲ့ကွာ but ဒါပေမဲ့ can I just say something here ဒီမှာတခုလောက်ဖြစ်ပြောလို့ရမလားပေါ့နော် so sorry but I don't really agree ငါတော့လုံးစိတ်တော့မကောင်းဘူးကွာငါလုံးဝသဘောမတူနိုင်ဘူး okay စသည်အဖြစ်ပေါ့နော် so ဒီနေရာမှာကျွန်တော် really ထည့်ရတော့မှနည်းနည်းလေးစကားပြောတာပြင်းတယ်လို့ဖြစ်တယ်ပေါ့နော် so really မပါရင်တော့ပိုအဆင်ပြေတယ် so နောက်တစ်ခါ sorry but I think this is out of the question sorry စိတ်မကောင်းကွာဒါတော့ငါတို့ပြောနေတဲ့အကြောင်းအရာနဲ့ဘာမှမဆိုင်ဘူးလို့ပဲဆိုတော့ is out of the question ဆိုတာ idiom ဖြစ်တယ်မှတ်ထားပါ
လက်ရှိပြောနေတဲ့အကြောင်းအရာနဲ့မစီလျော်တဲ့အကြောင်းအရာတွေကိုထည့်ပြီးတော့ပြောရဲဆိုလို့ရှိရင် is out of question လို့သုံးလို့ရပါတယ် Okay နောက်တစ်ခုဆက်ကြည့်အောင် use little words to soften your statements so use little words စကားလုံးလေးတွေကိုကျွန်တော်သုံးမယ်to soften ကိုယ့်ရဲ့စကားလုံးတွေ your statement ကိုယ့်ရဲ့ပြောရှင်တဲ့အကြောင်းအရာတွေကိုပို့ပြီးတော့နူးနူးညံ့ညံ့ဖြစ်စေအောင်စကားလုံးလေးတွေကိုအသုံးပြုပေးပါဥပမာအဖြစ်ဆိုလို့ရှိရင် I don't like it လို့ပြောမယ်စာ I don't really like it I am afraid ငါစိတ်မကောင်းဘူးကွာဒါမှငါဒါကိုတကယ်မကြိုက်ဘူးကွာဆိုတဲ့ပုံစံမျိုးပြောပါ so can I say something ငါတခုပြောလို့ရမလားလို့ပြောမယ်စာ can I just say something here ငါဒီမှာတခုလောက်ဖြည့်ပြီးပြောလို့ရမလားကွာဆိုတဲ့ပုံစံမျိုးပြောပါနော် okay so say something here no really like it I'm afraid okay ဒါမျိုးပါ so နောက်တစ်ခုကတော့ avoid finger pointing statement with the word you ခမည်းဆိုတဲ့စကားလုံးကိုပြောတဲ့အခါပေါ့နော် you ဆိုတဲ့စကားလုံးကိုပြောတဲ့အခါမှာကျွန်တော်ဒီလက်ညှိုးထိုးပြီးပြောတာမျိုးမလုပ်ပါနဲ့ okay so တိုက်ရိုက်ကြီးယူညွှန်းပြီးမပြောနဲ့ပေါ့နော် so ဥပမာဆိုပါစို့ don't say you don't understand me မင်းငါပြောနေတာကိုနားမထောင်ဘူးနားမလည်ဘူးလို့ပြောမယ်စာဒီလိုပြောပါ perhaps I'm not making myself clear ကျွန်တော်ပြောနေတာခင်ဗျားပြောနေတဲ့ကျွန်တော်တော့မှမရှင်းမလင်းဖြစ်နေတာဗျာဆိုတဲ့ပုံစံမျိုးပေါ့နော်ဆိုခင်ဗျားပြောတာကိုကြုံနားမလည်ဘူးပြောမယ်စာခင်ဗျားပြောတာတွေကိုကြုံကိုယ်တိုင်မရှင်းလင်းဘူးဖြစ်နေတယ်လို့ပြောလိုက်တာပို့ပြီးတော့မှ softening ဖြစ်စေတယ် right ဆိုတော့နောက်တစ်ခုကတော့ don't say you didn't explain this point ခင်ဗျားဒီအကြောင်းကိုမရှင်းပြဘူးနော်လို့ပြောမယ်စာ I didn't understand this point လို့ပြောပါဆိုကျွန်တော်ဒီအကြောင်းအရာကိုနားမလည်သေးဘူးဗျာဆိုပြီးတော့ပြောပေါ့နော်ဥပမာဆိုပါစို့ဆရာတယောက်က presentation လုပ်တယ်ဆိုတော့သူက presentation လုပ်ပြီးတော့တင်တယ်ပေါ့နော်ဆိုတော့အဲ့ထက်မှာကိုနားမလည်လိုက်တာဒါမှမဟုတ်လို့ရှိရင်လည်းသူပြောတော့ကပြောတာကိုကိုကတတိမထားလိုက်မိဘူးဆိုတော့သူကိုနားမလည်လိုက်ဘူးပေါ့နော်ဒီကတော့ဆိုတော့ခင်ဗျားဒါကိုမရှင်းပြဘူးနော်လို့ပြောမယ်အစားကျွန်တော်ဒီနေရာလဲတော့နားမလည်ပါဘူးဗျာလို့ပြောလို့ရှင်သူဖက်ကလည်းပို့ပြီးတော့မှရှင်းစိတ်ရောက်မှာပေါ့နော် okay so နောက်တစ်ခုdon't say you need to give us a better price ဆိုတော့ဥပမာဈေးဆိုင်တွေပါတယ်မှာပေါ့နော်ဆိုတော့ you need to give us a better price ဒီထက်ကောင်းတဲ့ဈေးနဲ့ပေးသင့်တယ်လို့ပြောမယ်အစား we are looking for a better price လို့ပြောပါတော့ဆိုတော့ကျွန်တော်ဒီထက်ကောင်းမွန်တဲ့ဈေးကိုရှာနေတာပါလို့ပြောပါ okay ဆိုတော့ဈေးဆိုင်မှာပစ္စည်းတစ်ခုကို3000နဲ့ရောင်းတယ်စဒါမဲ့ကိုအဲ့ပစ္စည်းကို2000လောက်နဲ့ပဲလိုရှင်တာဆိုတော့သူ့ကိုကျွန်တော် you need to give us a better price ဒါကိုခင်ဗျားကျွန်တော်တို့က2000နဲ့ပေးပြလို့ပြောမယ်အစားကျွန်တော်က2000တန်လောက်ပဲရှာနေတာပါလို့ပြောလိုက်လို့ရှိရင်ပို့ပြီးတော့အဆင်ပြေတယ်ဆိုတော့ပုံစံပါ okay right ဆိုတော့ကျွန်တော်တို့ဒီ day 5အတွက်ကတော့ကျွန်တော်တို့ဒီလောက်ပဲဖြစ်ပါတယ်ဆိုတော့ဒီမှာပေးခဲ့တဲ့ tip 5ခုကိုမှတ်ထားပါဆိုတော့ listen and understand negative words တွေမပြောဘဲနဲ့ positive word ကိုပဲကျွန်တော်negative sentence ပုံစံနဲ့ပြောမယ်နောက်တစ်ခုကျွန်တော်ဒီ more sentence နဲ့ sorry ဆိုတဲ့စကားလုံးကိုထည့်ပြီးတော့ပြောပါနောက်ထပ် you ဆိုပြီး mean ဆိုတဲ့အကြောင်းကိုကျွန်တော် direct မယူညွှန်းဘဲနဲ့ကိုနားမလည်လိုက်ကိုမရှင်းမလင်းဖြစ်နေဆိုတော့ပုံစံနဲ့ပြောပါတော့နောက်တစ်ခုကတော့ကျွန်တော်ဒီစကားလုံးလေးတွေထည့်ပြောပါတော့ဆိုဥပမာပြ really တို့ just တို့ okay စားတဲ့စကားလုံးလေးတွေပါဆိုတော့ကျွန်တော်ဒီသင်ခန်းစာကိုပြီးတော့အကြောင်းသိရအောင်ကျွန်တော်တို့ comment မှာ yes သို့မဟုတ် down လို့ရေးပေးပါ monthly learning course အနေနဲ့လေ့လာနေတဲ့သူတွေ page ကနေတိုက်ရိုက်ဆက်သွယ်ပြီးတော့လာစဉ် free class ကို join ထားတဲ့သူတွေဆိုလို့ရှိရင်တော့ကျွန်တော်တို့ Bible group ထဲမှာကျွန်တော်တို့week 3 day 5ဆိုပြီးတော့မှလာရေးပေးပါဆိုတော့ကျွန်တော်လေ့လာထားခြင်းသိရအောင်ပေါ့နော် okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ day 6နဲ့7မှာတွေ့ကြမယ် day 6မှာတော့ကျွန်တော်ဒီသင်ခန်းစာလေ့လာခဲ့တဲ့သင်ခန်းစာ5ခုစလုံးကို review ပြန်ပြီးတော့ revision လုပ်ပြီးတော့ကျွန်တော်တို့ကို Bible group ထဲကပို့ပေးရမှာဖြစ်ပါတယ် so day 7ကတော့ကျွန်တော်တလင်းကနေနေဖြစ်တော့မယ်ဆိုတော့တလင်းကနေနေမှာ day 7မှာတော့ကျွန်တော် face to face zoom class ရှိမှဖြစ်တဲ့အတွက်ကြောင့်မလို့ကိုနားမလဲတာမသိသေးတာဒါမှမဟုတ်ဒီသင်ခန်းစာရဲ့အပြင်ဘက်ကအင်္ဂလိပ်စာနဲ့ပတ်သက်ပြီးသိရှိတဲ့အကြောင်းအရာရှိတယ်ဆိုလို့ရှိရင်ကျွန်တော် day 7မှာဒီ face to face zoom class မှာမေးမြန်းပေးပါဆိုတော့ကျွန်တော်တော်တော်လေးဖြည့်ရှင်နေပါပြီပေါ့နော် okay ဆိုတော့ကျွန်တော်တို့day week 4မှာပြန်တွေ့ကြပါမယ် okay so okay have a nice day and have a nice learning journey with us so yeah it's time to say goodbye yes okay bye bye